Hello ဒီနေ့ပြောချင်တာလေးကအခုငိမ့်တဲ့ဗီဒီယိုကိုကြည့်ရသူလေအနောက်ချက်ဖြစ်သွားတယ်သူရှိလားငိမ့်တဲ့ဗီဒီယိုကြောင့်ဒုက္ခရောက်သွားတယ်သူရှိလားအဲ့လိုမျိုးရှိခဲ့ရင်ဒီဗီဒီယိုကြော်သွားကြပါဒါမှမဟုတ်တော့ like ပါ so အခုလိုတင်နေရတာအရန်တော်နေတက်နေလို့လည်းမဟုတ်ဘူးနောက်တစ်ခုကဆက်လေးဖြစ်စင်လို့လုံးဝမဟုတ်ဘူးဘာလို့တင်လဲဆိုတော့နေရတစ်ခုသိရင်သိရတစ်ခုကိုတခြားသူပြန်သိစေချင်တယ်ပြီးတော့ညအရင်ကလည်းစာတင်ရတာဝါသနာပါလို့သိထားတက်ထားရတယ်ကိုတိမ့်ထားတော့လေမလုပ်မှလဲအဲ့ဒါကြောင့်မို့ပြန်ပြီးတော့မျှဝေတာအဲ့ဒီတော့ကြောင့်ငင်းမှာအမားရှိအမားတွေအများကြီးပါမယ်ဆိုတာငင်းသိတယ်အဲ့ဒီတော့ငင်းတဲ့ဗီဒီယိုမှာအမားတစ်ခုခုပါခဲ့ရင်ငင်းကိုဝေဖန်နိုင်ပါတယ်ပြပြနိုင်ပါတယ်တင်ပြလို့လည်းရပါတယ်ဆရာလည်းမဟုတ်သေးပါဘူးအခုလောလောဆယ်ငင်းကိုငင်းခံယူထားတာ sharing လုပ်တဲ့သူအဲ့လောက်ပဲငင်းတရားလေးကိုပြန်ပြီး share မယ်အကောင်လုံးကတိသွားရဲဆိုရင်ငင်းကျင်တတ်ပြီအဲ့ကြောင့်မလို့တင်တာတွေကိုသဘောကျတဲ့သူရှိရင်ငင်းအကောင့်လေး follow လုပ်ပေးပါပြီးတော့ YouTube မှာလည်းငင်းအကောင့်တစ်ကောင့်ရှိပါသေးတယ်ပြီးရင်ငင်းအောက်မှာ comment ထဲမှာရေးပေးထားပါမယ်အဲ့အကောင့်လေးကိုလည်း subscribe လုပ်လို့ရပါတယ်เนาะပြီးတော့ဒီအကောင့်မှာတင်တာရေသဘောမကျဘူးဆိုရင်ငင်းကိုတစ်ခါလေး log လိုက်ပါအားလုံးကိုစိတ်နှောက်ချက်ဖြစ်သွားရဆိုရင်တောင်းပန်ပါတယ်เนาะပြီးတော့ video တွေလည်းဒီထပ်ပို့ပြီးတော့ကောင်းမွန်ဖို့လည်းအများကြီးစူးစမ်းပါမယ်ဒီထပ်ပို့ပြီးအဆင့်မြင့်ဖို့လည်းအများကြီးထပ်ပြီးတော့စူးစမ်းပါမယ်လို့အတည်ပေးပါတယ်ပြီးတော့ညီတစ်ခါလေးညဘက်မှာတင်တဲ့ video လေးတွေကမှောင်နေနဲ့ညုံနားလည်းပေးကြပါညီတို့အိမ်ကမိမရလို့ပါဆိုတော့ကမျက်စိနောက်ရင် vlog မျက်စိမနောက်ရင် follow thank you follow for more